မအားလာကိုတနာတော်တနာလာပြီဘာကြောက်တနာရလဲဆိုလို့ရှိရင်ဟုံတို့ဒီကနေ့တရေနေကိုနားထောင်ကြည့်ရအောင်အခု UNG ရဲ့နိုင်ငံသားရေးဝင်ကြီးဒေါ်စင်မအောင်ဟာအမေရိကန်နိုင်ငံရဲ့အစိုးရရဲ့ဖိတ်ကြားမှုနဲ့အခုအမေရိကန်နိုင်ငံကိုရောက်နေတယ်ဟုံတို့မေလ12ရက်နေ့မှာအမေရိကန်နဲ့အာဆီယံထိပ်သီးစည်းဝေးပွဲကြီးရှိတယ်နော်အဲ့ဒီအာဆီယံထိပ်သီးစည်းဝေးပွဲကြီးကမင်းအွန်လိုင်းကိုမဖိတ်ဘူးနောက်မင်းအွန်လိုင်းရဲ့ကိုယ်စားလှယ်ကိုလည်းမဖိတ်ဘူးကုန်ကုန်ပြောရင်ဘုံတို့မင်းအွန်လိုင်းတို့အတိုင်းဝိုင်းကဘယ်သူမှတက်ရောက်ခွင့်မရဟောတစ်ဖက်မှာကိုယ့်ရဲ့ရန်သူ UNG အစိုးရကတက်ရောက်ခွင့်ရတယ် UNG အစိုးရကိုအမေရိကန်အစိုးရကတလေးတစားနဲ့တက်ရောက်ဖို့အတွက်ဖိတ်ကြားတယ်ဆိုတော့ဘလောက်တနာဖို့ကောင်းလဲဘလောက်ရှက်စရာကောင်းလဲဘုန်းတို့စဉ်းစားကြည့်တစ်ဖက်ကကိုယ့်ရဲ့ရန်သူကတက်ခွင့်ရတယ်သူတို့ကတက်ခွင့်မရဘူးဆိုတော့သူတို့ဘလောက်များအသေးသေးမှနှလုံးသားထဲမှာတနှုတ်နှုတ်ဖြစ်နေလိုက်မလဲအသေးကိုစားနဲ့နေသလိုဖြစ်နေနော်အသေးကိုဓာတ်နဲ့ခွဲပြီးစားနဲ့နေသလိုလူးလူးလေးလေးကိုသူတို့ခံစားနေရမှာဒီကနေ့ကျင်းပတဲ့အာဆီယံအမေရိကန်ထိပ်သီးစည်းဝေးဝဲကြီးမှာဒေါ်စင်မအောင်ကအမေရိကန်ဆွေရရဲ့ဖိတ်ကြားခြင်းကိုခံရတယ်ဒေါ်စင်မအောင်အမေရိကန်နိုင်ငံကိုရောက်နေဒီကနေ့ညမှာပဲဒေါ်စင်မအောင်ဟာအမေရိကန်နိုင်ငံသားရေးဒုတိယဝန်ကြီးဝင်းဒီရှာမန်နဲ့တွေ့ဆုံခွင့်ရမယ်နော်ဒေါ်စင်မဟာအမေရိကန်အစိုးရတွေနဲ့တွေ့ဆုံခွင့်ရမယ်အမေရိကန်ဒုတိယနိုင်ငံသားရေးဝင်းဒီရှာမန်နဲ့အခုတွေ့ဆုံခွင့်ရမယ်ဆိုတော့ဟုတ်လို့ UNG ကအမေရိကန်အစိုးရနဲ့ဘလောက်ထိရွှေလန်းငွေလန်းနေခင်းနေပြီလဲဆိုတာဟုတ်လို့ပြည်သူတွေဒါတိကွင်ရတယ်ဘလောက်ဝမ်းသာစရာကောင်းလဲဒါကြောင့်ဒီကနေ့ UNG ရဲ့နိုင်ငံရေးဝန်ကြီးဒေါ်စင်မဟောင်းဟာအမေရိကန်အစိုးရတွေနဲ့အခုတွေ့ကြွေးရနေပြီစကားပြောဆိုခွင့်ရနေပြီဟုတ်လို့ထို့အတွက်ကြောင့်ပဲမြန်မာနိုင်ငံຫນွေဦးတော်လှန်ရေးရဲ့ကိုကြီးထောက်ပံ့မှုတွေเนาะတန်ရေးတမန်ရေးဆက်ဆံမှုတွေအန်ယူဂျီအစိုးရရဲ့တရားဝင်ဖြစ်ခွင့်ရမှုတွေကအများကြီးအလားလာအများကြီးအလားလာဖြစ်သွားဒါကြောင့်အမေရိကန်နဲ့အန်ယူဂျီအစိုးရရွှေလန်းငွေလန်းနေဖောက်နေကြပြီရွှေလန်းငွေလန်းနေပွင့်နေကြပြီအုံတို့ပြည်သူတွေမျှော်ကိုးနေတဲ့ကိုကြီးထောက်ပံ့မှုတွေ legitimacy လို့ခေါ်တဲ့တရားဝင်မှုတွေအကြခဲ့ရလာတော့မှဖြစ်တယ်ဒါတိတ်ကောင်းစရာတိတ်ဝမ်းသာစရာကောင်းတဲ့ပြည်သူတွေရဲ့ရလက်ဖြစ်တယ်နောက်တစ်ခုကဒီ UNG နိုင်ငံရေးဝန်ကြီးဒေါ်စင်မအောင်နဲ့မေလ14ရက်နေ့မှာမလေးရှားဝန်ကြီးအမ်ဒူလာနဲ့ထပ်ပြီးတွေ့အောင်မလေးရှားဝန်ကြီးကဖုံဖုံတို့ပြည်သူတွေကိုတကယ်ကိုစိတ်ပါလက်ပါနဲ့ကိုယက်တီပေးတာမလေးရှားသိကျေးဇူးတင်စရာကောင်းတယ်ဟောအာနာမသိခင်တော့ကမလေးရှားလို့ပြောရင်ဖုံဖုံတို့အယံမုန်းကြတယ်ဘာကြောင့်လဲဆိုရင်ဖုံဖုံတို့မြန်မာနိုင်ငံကအလုံသမားတွေကိုဖမ်းဆီးတယ်ထောင်ချတယ်နော်ညှင်းဆဲတယ်ပေါ့အဲ့ဒီပုံရိပ်တွေကြောင့်မလေးရှားကိုတချိန်တုန်းကမုန်းခဲ့တယ်ပေါ့အခုຫນွေဦးဒေါ်လာရင်းမှာမလေးရှားဟာမြန်မာပြည်သူတွေဘက်ကဟိုးအစတည်းကရဲရဲဝံ့ဝံ့ယက်တီခဲ့တာပြက်ပြက်တတယက်တီခဲ့တာဒါသည်တိတ်ကျေးဇူးတင်စရာကောင်းတယ်မလေးရှားဆိုတာဟာအာဆီယံနေထဲမှာတိတ်ကိုအရေးပါတဲ့နိုင်ငံကြီးတစ်နိုင်ငံဖြစ်တယ်မြန်မာနိုင်ငံအာဆီယံအဖွဲ့ဝင်ဖြစ်လာအောင်လှုပ်ပေးခဲ့တာလည်းပဲမလေးရှားဖြစ်တယ်ဒီအာဆီယံအဖွဲ့အစည်းကြီးရဲ့အဓိကကြတဲ့
နေရာမှာလည်းပဲမလေးရှားကပေါင်းဒါကြောင့်မလေးရှားလိုနိုင်ငံမျိုးဟာမြန်မာပြည်သူတွေဘက်ကပြက်ပြက်တသားယက်တည်နေတာဒီအာဆီယံရဲ့အောင်မြင်မှုလို့ပြောရင်ဘုန်းတို့လုံးဝမှားမယ်မထင်ဘူးဒါကြောင့်မြန်မာနိုင်ငံအန်ယူဂျီနိုင်ငံရေးဝန်ကြီးဒေါ်စင်မာအောင်နဲ့မလေးရှားဝန်ကြီးအမ်ဘဒူလာတို့ဟာမေ14ရက်နေ့ကျရင်အမေရိကန်နိုင်ငံမှာဘုဘတို့တွေ့ဆုံကြရလိုက်မယ်နောက်တစ်ခုကဒီမလေးရှားဝန်ကြီးအမ်ဘဒူလာဟာအန်ယူဂျီကိုသူတယောက်တည်းပဲတွေ့ဆုံတာမဟုတ်ဘူးတခြားအာဆီယံနိုင်ငံတွေကိုလည်းပဲမင်းတို့အန်ယူဂျီနဲ့တွေ့ဆုံကြပါအန်ယူဂျီကိုအတိမတ်ပြုကြပါငါတို့ကုလသမဂ္ဂနဲ့အာဆီယံနိုင်ငံတွေကမေးအွန်လိုင်းကိုဘုံသဘောတူညီမှု၅ချက်ငါတို့တောင်းဆိုခဲ့တာပဲဒီစစ်ကောင်စီအကြမ်းဖက်မေးအွန်လိုင်းဟာတစ်နှစ်ပြည့်တဲ့အထိငါတို့အာဆီယံဘုံသဘောတူညီမှု၅ချက်ကိုမလေးစားဘူးမလိုက်နာဘူးဆိုတော့ငါတို့မဲအောင်လိုက်နဲ့ဆက်ပြီးတွေးเสียမှလို့တော့ဘူးဆွေးနွေးเสียမှလို့တော့ပြည်သူလူထုထောက်ခံထားတဲ့ဒီအယူကြီးအစိုးရနဲ့ပဲမင်းတို့တွေးကြပါဆိုပြီးတော့မလေးရှားဝန်ကြီးဟာအယူကြီးနဲ့တွေးဆုံမှုအတွက်တခြားအာဆီယံနိုင်ငံတွေကိုသူတိုက်တွန်းလှုပ်ဆော်ပေးတာဒါဟာအသိကောင်းတဲ့ရလဒ်တစ်ခုဖြစ်တယ်တိုက်ကောင်းတဲ့ရလဒ်တစ်ခုဖြစ်တယ်အဲ့ဒီမလေးရှားဝန်ကြီးအမ်ဘဒူလာရဲ့တိုက်တွန်းမှုကြောင့်ပဲအခုတစ်ချက်ခုနှစ်ချက်ပြတ်ဆိုသလိုပဲအမေရိကန်ရောက်နေတဲ့အာဆီယံနိုင်ငံရေးဝန်ကြီးတွေဟာဒေါ်စင်မအောင်နဲ့တွေ့ဖို့အလားအလာအများကြီးရှိတယ်အဲ့ဒါတစ်ချက်ခုနှစ်ချက်ပြတ်ပဲတကယ်လို့အာဆီယံနိုင်ငံတွေကအာဆီယံစည်းဝေးပွဲကျင်းပပြီးအယူကြီးကိုထိုက်ကြမယ်ဆိုရင်လူမြင်တယ်ဗျာအဲ့ရင်စစ်ကောင်စီကသူ့ကိုကြတော့မဖိတ်ဘူးအန်ယူဂျီကိုကြတော့ဖိတ်တယ်ဆိုပြီးတော့ဖုံဖုံတို့ငိုနေအောင်ပဲငိုနေအောင်ပဲဟာသူ့ဘက်မှာတရုတ်ကလည်းရှိတယ်ရုရှားကလည်းရှိတယ်ဆိုအဲ့ဒါကြောင့်မလို့အာဆီယံကလည်းလူမြင်ခံပြီးတော့အစည်းအဝေးပဲတတ်တက်ကြီးမကျင်းပါတော့အခုအမေရိကန်ဝါရှင်တန်ဒီစီမှာတစ်ချက်ခုနှစ်ချက်ပြတ်အမေရိကန်ဝါရှင်တန်ဒီစီမှာအခုအာဆီယံဝန်ကြီးတွေအကုန်ရောက်နေပြီလေအဲ့ဒီမှာဒေါ်စင်မအောင်ကိုသူတို့ကဖိတ်ပြီးတော့တွေ့လိုက်တယ်ဆိုတော့ဒေါ်စင်မအောင်ဟာဝါရှင်တန်ဒီစီမြို့မှာအာဆီယံဝန်ကြီးတွေနဲ့လည်းတွေ့ရတယ်လို့အမေရိကန်ကအစိုးရတွေနဲ့တွေ့ရတယ်ဆိုတော့တစ်ချက်ကုန်နှစ်ချက်ပြတ်ဖြစ်သွားတယ်တေယုံလည်းဘာမှလုပ်လို့မရဘူးရုရှားလည်းဘာမှလုပ်မရဘူးမင်းအောင်လိုက်လည်းဘာမှလုပ်လို့မရအဲ့ဒါကြောင့်မလို့ဖုံဖုံကမင်းအောင်လိုက်ကိုတနာတော်တနာလာပြီသူကပြည်သူတွေရဲ့တောက်ခံမှုကိုလည်းမရဘူးငြင်းငြင်းကြီးကိုဒစ်စကောက်ချပြီးရောင်းတာလည်းပဲဘယ်သူမှမတက်ဘူးအာဆီယံကလည်းပဲသူ့ကိုအဖက်မလုပ်အမေရိကန်မှာအာဆီယံထိပ်သီးစည်းဝေးကြီးမှာအန်ယူဂျီကတက်ရောက်ခွင့်ရတယ်ဖိတ်ကြားခံခွင့်ရတယ်ပေါ့နော်ဖိတ်ကြားခွင့်ရတယ်ပေါ့နောက်တစ်ခုကအာဆီယံဒီနိုင်ငံရေးဝန်ကြီးတွေနဲ့အယူကြီးနဲ့နောက်ထပ်ဆက်ဆံမှုတွေတွေ့ဆုံမှုတွေအများကြီးရနေတော့မဲအောင်လည်းအသက်ကိုဓာတ်ရခွဲပြီးစားနေပတ်တယ်လို့တနှုံနှုံနဲ့သူခံစားနေရမှာအဲ့ဒါကြောင့်တိတ်တနာเสียကောင်းတယ်ပေါ့နော်တိတ်တနာเสียကောင်းတယ်နောက်တစ်ခုကဖုံဖုံတို့မဲအောင်လည်းကိုယ်တိုင်တခေတခါမှမရှိခဲ့ဘူးတဲ့ငိမ့်ညာရေးဈေးအောင်ပွဲတော်ကြီးမင်းအွန်လိုင်းကိုယ်တိုင်တက်ရောက်ပါမယ်ဆိုပြီးတော့သူကိုယ်တိုင်တိုင်းရင်းသားတွေကိုဖိတ်ကြတာမေလ9ရက်နေ့နောက်ဆုံးထားပြီးတော့ငိမ့်ညာရေးဈေးအောင်ပွဲတော်ကိုတက်မဲ့တိုင်းရင်းသားတွေစရင်ပေးသွင်းပါတဲ့သူကိုယ်တိုင်ဖိတ်ကြခဲ့တာအခုဒီကနေ့ဆိုမေလ12ရက်နေ့ရှိသွားပြီသူနဲ့တခါမှမပြစ်ဘူးတဲ့တိုင်းရင်းသားတွေပဲအဲ့ဒီငိမ့်ညာရေးဆွေးနွေးပွဲကိုတက်တယ်။နော်တိုင်းရင်းသားလက်နက်ကိုင်အာသေးတဲ့တိုင်းရင်းသားလက်နက်ကိုင်ကြီးပဲတက်တယ်။သူလိုချင်တာက
သူနဲ့ SC လက်မှတ်မထိုးထားတဲ့တိုင်းသားလက်နက်ကိုင်တွေဟောသူနဲ့ပြစ်ခတ်နေတဲ့တိုင်းသားလက်နက်ကိုင်တွေဟောအင်အားကြီးမားတဲ့တိုင်းသားလက်နက်ကိုင်တွေတက်စေခြင်းသာတက်စေခြင်းလို့ငိမ့်ညမ်းကို discount ချပြီးတော့ငိမ့်ညမ်းရေးကို short ဈေးနဲ့သူရောင်းတာဖိတ်ကြတာသူကိုယ်တိုင်ငိမ့်ညမ်းရေးကိုဖိတ်ကြတာတော့မှသူထင်ထားတဲ့အတိုင်ဖြစ်မလာဘူးအင်အားကြီးတဲ့တိုင်းသားလက်နက်ကနေမတက်ဘူး NCA လက်မှတ်မထိုးထားတဲ့တိုင်းသားလက်နက်ကနေမတက်ဘူးသူနဲ့ပြစ်ခတ်နေတဲ့တိုင်းသားလက်နက်ကနေမတက်ဘူးဆိုတော့ဘလောက်ရှက်စရာကောင်းလဲဘုန်းလို့စဉ်းစားကြည့်ဒါကြောင့်မင်းအောင်လှရရှေတို့ထံဖို့နောက်ဆုတ်လဲဒုတ်မလှုပ်တာမလှဲ့တာစူးကြကဘူးခဖြစ်နေတယ်စူးကြကဘူးခဖြစ်နေပြည်သူလူထုရထောက်ခံမှုလည်းမရတိုင်းသားတွေကလည်းသူ့ဘယ်သူမှငြိမ်းချမ်းရေးဈေးရောက်ပွဲတော်လို့တော်ဘယ်သူမှလာဝယ်မဲ့သူမရှိဘူးဘုန်းဘုန်းတို့ Facebook စကားနဲ့ပြောရရင်တော့ဆောက်ရက်ကွဲပြီဆောက်ရက်ကွဲပြီသူလိုချင်တာကအင်အားကြီးတဲ့တိုင်းသားလက်နက်ကိုင်တွေတက်စီချင်တာသူနဲ့ပြစ်ခတ်နေတဲ့တိုင်းသားလက်နက်ကိုင်တွေတက်စီချင်တာအခုသူနဲ့ပြစ်ခတ်နေတဲ့တိုင်းသားလက်နက်ကိုင်တွေလည်းမတက်ဘူးအင်အားကြီးလက်နက်ကိုင်တွေကလည်းမတက်ဘူးဆိုတော့သူနဲ့မပြစ်တဲ့တိုင်းသားတွေကတက်တယ်အန်စီလက်မှတ်ထိုးထားတဲ့တိုင်းသားလက်နက်ကိုင်တွေကတက်တယ်ဆိုတော့သူလိုချင်တာအဲ့ဒါမဟုတ်ဘူးအဲ့ဒီလူတွေတက်တော့ရောသူဘာလုပ်လို့ရမလဲသူလိုချင်တာကအင်အားကြီးတဲ့တိုင်းသားလက်နက်ကိုင်လည်းဖိရမယ်။သူနဲ့ပြစ်ခတ်နေတဲ့တိုင်းသားလက်နက်ကိုင်လည်းဖိရမယ်။အဲ့ဒါတွေတက်မှသူရီမန်းထားတယ်လို့ဖြစ်မှာ။သူရီမန်းထားတာကအဲ့ဒီအင်အားကြီးတဲ့တိုင်းသားလက်နက်ကိုင်တွေသူနဲ့ပြစ်ခတ်နေတဲ့တိုင်းသားလက်နက်ကိုင်တွေတက်လိုက်လို့ရှိရင်သူအဲ့တိုင်းသားတွေကိုမတ်လုံးပေးလိုက်မယ်။မတ်လုံးပေးလိုက်မယ်ဆိုရင်အပြစ်ခတ်ရဆဲသွားပြီ။ဟော။အဲ့လိုအပြစ်ခတ်ရဆဲသွားတဲ့အချိန်မှာသူအန်ယူဂျီနဲ့ PDF တွေကိုဖြိုးမယ်ဒါသူ့ရဲ့စိတ်ကူသူ့ရဲ့စိတ်ကူမင်းအောင်လည်းစိတ်ကူလေးပါပဲပေါ့နော်သူ့ရဲ့စိတ်ကူလေးကတော့အဲ့လိုပေါ့ဗျာတိုင်းသားတွေကိုချော့မော်ပြီးတော့အပြစ်ကရဲဆဲပြီးတော့ PDF နဲ့အန်ယူဂျီကိုစော်မယ်ဆိုပြီးတော့သူကစိတ်ကူရင်ထားတာအခုအဲ့လိုဖြစ်မလားအင်အားကြီးတဲ့တိုင်းသားလက်နက်ကိုင်တွေကလည်းပြည်သူပတ်မှပြည်သူပတ်သူနဲ့အပြစ်ခတ်မရဆက်တဲ့တိုင်းသားလက်နက်ကန်တွေကလည်းပဲပြည်သူမှပြည်သူဖြစ်တော့တွားတာပေါ့ဗျာအဆက်ကွဲတာပေါ့